လူတစ်ပတ်ရိုက်ချင်လို့ best tin တင်လို့ရပြီလားဆိုပြီးတော့လာမေးနေကြတဲ့ package ကြောပေးရဲ့ customer များအတွက်လူတစ်ပတ်ဖွင့်တော့မယ်ဆိုတဲ့သတင်းကြောင့်ဒီ best tin တင်လို့ရပြီလားဆိုရင်ကျွန်တော်တို့ရှိမှာစရင်ကတော့တင်လို့မရသေးပါဘူးခင်ဗျာတော့ MKP မှာလူတစ်ပတ်အတွက်စရင်ကောက်တာတို့ဒီငွေလက်ခံတာတို့မလုပ်သေးပါဘူးခင်ဗျာခုချိန်မှာမီဒီယိုအနေနဲ့ဘာတွေကြိုးပြင်ဆင်ထားရမလဲဆိုတာကိုကျွန်တော်ပြောပြပေးသွားပါမယ်လူတစ်ပတ်ကိုကတထေးရှိနဲ့တင်ပါလား MKP ကတထေးငါနဲ့တင်ပါလားဆိုတော့ကြိုးပြီးတော့စဉ်းစားရမှာခင်ဗျာလူတစ်ပတ်တင်မှုအတွက်မိမိကိုတထေးနာမည်ခံပေးမယ်အဲ့လိုမျိုးထေးတူရှိမရှိတကယ်လို့တထေးရှိရဆိုရင်တထေးကဒီကုမ္ပဏီတထေးလားဒါမှမဟုတ်သူ့ရဲ့ရိုးတထေးလားပေါ့နော်ကုမ္ပဏီတထေးဆိုရင်သူ့ကုမ္ပဏီအောက်ထဲကိုထည့်မှာလားအဲ့ဒီချက်လေးတွေတည်ကြမေးတာဖို့လိုရခင်ဗျာကုမ္ပဏီတထေးနဲ့ရိုးတထေးကစားစားတန်းနေမတူတဲ့အတွက်မြို့နာမည်ခံပေးမဲ့တထေးကိုတေချာမေးပြီးတော့ကျွန်တော်တို့နဲ့လာတိုင်ပြီးစားရဲစားတန်းနေကြိုးပြင်ဆင်ထားလို့ရပါတယ်တကယ်လို့မိမိကိုနာမည်ခံပေးမဲ့တထေးမရှိဘူးဆိုရင်တော့ဒီကျွန်တော်တို့ MKP ကတထေးငှားပြီးတော့လက်ခံပေးလို့ရတယ်ခင်ဗျလူတစ်ပတ်တင်ဖို့အတွက်ကြိုတင်ပြင်ဆင်ထားရမယ့်ချက်တွေကတော့ခုနတထေးရှိနေမရှိနေပေါ့နော်တထေးရှိတဲ့လူပဲဖြစ်ဖြစ်မရှိတဲ့လူပဲဖြစ်မဖြစ်မနေလိုမဲ့အရာကတော့ကျွန်တော်တစ်ချက်ချင်းကြီးအသေးစိတ်ပြောသွားပေးပါမယ်နံပါတ်1ကိုယ့်တစ်ပိုင်းပုံကိုဖုန်းနဲ့ရိုက်ပြီးတော့ပို့ပေးရပါမယ်နံပါတ်2 passport ရှိပါကမဖြစ်မနေပို့ပေးရပါမယ် passport ပို့လိုက်တဲ့အတွက်မိတ်ဆွေတို့ရဲ့နာမည်တွေမွေးတက္ကရာတွေကိုမှန်အောင်ကျွန်တော်ကအတိအကျဖြည့်ပေးလို့ရတယ်တကယ်လို့ကို့မှာ passport မရှိဘူးဆိုရင်မှတ်ပုံနဲ့ကနာမည်အတိအကျကိုကျွန်တော်တို့အင်္ဂလိပ်လိုတိတိကျကျလေးရေးပေးပါပြီးရင်မွေးတက္ကရာမွေးရမွေးလာမွေးနှစ်အပြည့်စုံပေါ့အင်္ဂလိပ်ခုနှစ်ကိုပြောတာခင်ဗျဗမာခုနှစ်တွေကကျွန်တော်တို့ထည့်ပေးလို့မရဘူးအဲ့တော့ passport မရှိတဲ့လူတွေဆိုရင်မိမိတို့မပုံနေနဲ့ကမွေးရမွေးလာမွေးနှစ်ကိုတိတိကျကျလေးအင်္ဂလိပ်တက္ကရာနဲ့ပြောပေးပါခင်ဗျပြီးရင်မိမိရဲ့ထိုင်းနိုင်ငံတွင်ကန်ချောင်းသောဖုန်းနံပါတ်တကယ်လို့မိမိကဘန်ကောက်ထဲကိုမရောက်သေးဘူးဆိုရင်လည်းကျွန်တော်တို့တခုခုဆိုရင်ဆက်သွယ်လို့ရမယ်တငငင်းမိတ်ဆွေတူရဲ့ထိုင်းဖုန်းနံပါတ်ဖြစ်ပေးရလို့ရပါတယ်ခင်ဗျဒီချက်လက်တွေအားလုံးကြိုးပြင်ဆင်ထားပြီဆိုရင်ဘက်ဖွင့်တဲ့ချိန်ကျရင်မိတ်ဆွေတို့ကဘယ် agency မှာပဲအကုန်လုံး ready ဖြစ်ပါပြီခင်ဗျလူတစ်ပတ်ချင်းတင်လို့ရပြီဆိုတာနဲ့ကျွန်တော် Michael ကြော်ပေးမှာကျွန်တော်တို့တေချာလေး post တင်ပေးပါမယ်ကျွန်တော်တို့ကြိုတင်ပြီးတော့အကြောင်းကြားပေးပါလို့ပြောထားတဲ့မိတ်ဆွေတွေအားလုံးလည်းကျွန်တော်တို့တဦးချင်းစီကိုအသေးစိတ်အကြောင်းကြားပေးပါမယ်ဈေးနှုန်းရဲ့လိုအပ်တဲ့အချက်လက်တွေကိုထပ်ပြီးတော့ကျွန်တော်ပြောပေးပါမယ်ခင်ဗျာကျေးဇူးတင်ပါတယ်